င်္ဂလာပါရှင် PUTV သတင်းလောအစီအစဉ်ကကြိုဆိုပါရစေ PUTV စီစဉ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ရှင် COVID-19 ကပ်ရောဂါကြားရောက်နေချိန်မှာရှိလာတဲ့ကမ္ဘာစီးပွားရေးအင်အားကြီး9နိုင်ငံ G7 ထိပ်သီးအစည်းအဝေးပွဲမှာလူချင်းတွေ့ဖို့အမေရိကန်သမ္မတကအကြံပြုလိုက်ပါတယ်ကိုရိုနာဗိုင်းရပ်စ်ထက်မှန်ကူးစက်မှုကျဆင်းလာနေတဲ့ဂျပန်နိုင်ငံကနောက်ထပ်ခရိုင်3ခုမှာအရေးပေါ်အခြေအနေပြန်ရုပ်သိမ်းတယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဇိုအာဘေကကြေညာလိုက်ပါတယ်မြန်မာနိုင်ငံမှာမေလ21ရက်နေ့ကကိုဗစ် -19 ရောဂါလူနာသစ်ထပ်မတွေ့ဘူးလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ဒီလိုနောက်ဆုံးရသတင်းတွေနဲ့အကျူသတင်းဆောင်ပါတွေအပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်တွေကိုရှုစားကြရပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့်အမေရိကန်ပြည်ထောင်စုတဝန်းကရုံးတွေမှာဝန်ထမ်းတွေနေအိမ်တွေကနေပဲအလုပ်လုပ်နေကြရပါတယ်။ကျမတို့ View American တာဝန်ထမ်းတွေလည်းသတင်းပို့တာအတန်လွှင့်တာတွေကိုနေအိမ်မှာနေနေပဲလုပ်နေကြတာပါ။ဒါကြောင့်ကျမတို့တင်ဆက်ပေးနေတဲ့အစီအစဉ်တွေမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်အသိပေးပါရစေ။အခုတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ကမ္ဘာမှာ COVID-19 ကပ်ရောဂါကူးစက်မှုပြဿနာနဲ့ရင်ဆိုင်နေရတဲ့အချိန်မှာပဲရှေ့လာတဲ့လောက်ကြာရင်ကမ္ဘာစီးပွားရေးအင်အားကြီး9နိုင်ငံရဲ့ G7 ထိပ်သီးဆွေးနွေးပွဲကိုလူချင်းတွေ့ဆုံပြုလုပ်ဖို့အမေရိကန်သမ္မတကအကြံပြုလိုက်ပါတယ်။ဒီလိုခေါင်းဆောင်တွေလူချင်းတွေ့ဆုံဆွေးနွေးကြမယ်ဆိုရင်ပုံမှန်ပြန်ဖြစ်ပြီးဆိုတာအကောင်းဆုံးအချက်ပြလိုက်နိုင်တာဖြစ်လိမ့်မယ်လို့သမ္မတဒေါ်နယ်ထရမ့်ကပုတ်ထွန်းနေတုန်းကတွီတာမှာရေးသားခဲ့တာပါ။ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကတော့တမရထရမ့်အကြံပြုသလို G7 အစည်းအဝေးကိုတက်ဖို့စဉ်းစားနေတော့မှာပဲလို့ဂျပန်အစိုးရပြောခွင့်ရသူကကြားသာပေးနေတော့ကပြောကြားခဲ့ပါတယ်။လူချင်းတွေ့ဆုံတာပဲဖြစ်ဖြစ်အွန်လိုင်းပေါ်မှာလုပ်တဲ့အစည်းအဝေးပဲဖြစ်ဖြစ်ဘေးအန္တရာယ်ကင်းအောင်ဘယ်လိုလုပ်ထားသလဲကျွမ်းကျင်သူတွေကဘယ်လိုအကြံပြုထားသလဲဆိုတဲ့အပေါ်မှာမူတည်တယ်လို့ကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒိုကလည်းတုံ့ပြန်ထားပါတယ်။ပြည်ထောင်စုသမ္မတအီမန်နျူအယ်မက်ခရွန်ယုံကလည်းကျန်းမာရေးဆိုင်ရာအခြေအနေအရခွင့်ပြုတယ်ဆိုရင်သမ္မတအနေနဲ့ခီးသွွာလာဖို့အဆင်သင့်ပါပဲလို့ပြောကြားထားပါတယ်။ဂျာမနီဝန်ကြီးချုပ်အန်ဂလာမာကယ်ကတော့အခြေအနေကိုစောင့်ကြည့်မယ်လို့ပြောခဲ့ပါတယ်။ G7 နိုင်ငံတွေမှာ COVID-19 ကပ်ရောဂါထိန်းချုပ်နိုင်ဖို့ကန့်သတ်ချက်တွေကိုစတင်ဖြေလျှော့ပေးလာနေတာတွေလုပ်နေကြပါမယ်လို့လက်ရှိကမ္ဘာတဝန်းမှာဒီရောဂါကူးစက်မှုတွေကတော့တိုးလာနေစေဖြစ်ပါတယ်။American John Hopkins တက္ကသိုလ်ကပြုစုတဲ့စာရင်းအရကမ္ဘာကျန်းမာ COVID-19 ရောဂါကူးစက်မှုအတည်ပြုနိုင်သူ9သန်းကျော်သွားပြီဖြစ်တယ်လို့သိဆုံးသူကတော့3,300နီးပါးရှိပါတယ်။ပေါ်ထူးနေတုန်းကတော့ဒီကမ္ဘာလုံးမှာအတည်ပြုလူနာတစ်နေ့တည်းမှာ36,000နဲ့စံချိန်တင်အများဆုံးဖြစ်ခဲ့တယ်လို့ကမ္ဘာကျန်းမာရေးအဖွဲ့ WHO ကပြောပါတယ်ရှင်။ Corona virus ထက်မှန်ကူးစက်မှုတွေကျဆင်းလာနေတဲ့ဂျပန်နိုင်ငံကနောက်ထပ်ခရိုင်3ခုမှာအရေးပေါ်အခြေအနေပြန်ရုပ်သိမ်းဖို့ဆုံးဖြတ်လိုက်တယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကကြာသာပြီးနေတုန်းကကြေညာလိုက်ပါတယ်။先般定めました基準に基づいて感染状況そしてမကြခင်တုန်းကချမှတ်ခဲ့တဲ့သတ်မှတ်ချက်တွေပေါ်မှာအခြေခံပြီးယောဂါကူးစက်မှုအခြေအနေလက်ရှိကျန်းမာရေးစနစ်ကိုင်းတွယ်ဆောင်ရွက်မှုအခြေအနေတွေနဲ့ပတ်သက်လို့ကျွမ်းကျင်ပညာရှင်တွေရဲ့လေ့လာသုံးသပ်ချက်တွေအရကန်ဆိုင်ဒေတာအတွင်းမှာရှိတဲ့ Kyoto, Osaka နဲ့ဖျူဂိုခရိုင်တွေမှာထုတ်ပြန်ထားတဲ့အရေးပေါ်ထုတ်ပြန်ချက်ကိုပြန်လည်ရုပ်သိမ်းဖို့ဆုံးဖြတ်လိုက်ပါတယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကကြာသာမီးနီးတုန်းကသတင်းစာရှင်းလင်းပွဲအတွင်းမှာပြောသွားခဲ့တာပါကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုထိန်းချုပ်နိုင်ဖို့ပြီးခဲ့တဲ့လတုန်းကတနိုင်ငံလုံးအတိုင်းအတာနဲ့တိုးချဲ့ထုတ်ပြန်ထားတဲ့အရေးပေါ်အခြေအနေကိုဒီပြီးခဲ့တဲ့သတင်းပတ်ထဲမှာပဲခရိုင်39ခုမှာပြန်ပြီးတော့ရုပ်သိမ်းပေးခဲ့ပြီးတော့အခုတစ်ခါထပ်ပြီးနောက်ထပ်ခရိုင်3ခုမှာရုပ်သိမ်းပေးတာဖြစ်ပါတယ်ယောဂကူးစက်မှုတွေအများဆုံးရှိခဲ့တဲ့ကျိုတိုမြို့နဲ့ဟိုကာအီဒိုအပါအဝင်ခရိုင်၄ခုမှာတော့အရေးပေါ်အခြေအနေကိုဆက်ပြီးတော့ထုတ်ပြန်ထားပါတယ်။ဂျပန်နိုင်ငံမှာ COVID-19 အတည်ပြုလူနာ16,000ကျော်ရှိပြီးတော့သေဆုံးသူကတော့900ကျော်ရှိတာပါ။တောင်ကိုရီးယားနိုင်ငံမှာကတော့ဒီကြာသာပြီးနေတော့ကဗိုင်းရပ်စ်ပိုးထက်မှန်ကူးစက်ခံရတဲ့သူ12ယောက်ရှိပြီး1ယောက်သေဆုံးခဲ့ပါတယ်။ဒါကြောင့်ကူးစက်ခံရသူစုစုပေါင်း11,000ကျော်နဲ့သေဆုံးသူ124ယောက်ရှိသွားပြီဖြစ်ပါတယ်။ဒီဗိုင်းရပ်စ်စတင်တွေ့ရှိခဲ့တဲ့တရုတ်နိုင်ငံဝူဟန်မြို့မှာကတော့တောရိုင်းသတိဆန်တွေကိုဖမ်းဆီးတပ်ဖြတ်တာမွေးမြူတာနဲ့စားသုံးတာတွေကို9နှစ်မလုပ်ဖို့လုံးဝကြားမြင်လိုက်ပါတယ်။ဒီဗိုင်းရပ်စ်ဟာလင်းတို့တွေကနေတဆင့်စတင်ပြီးအဲ့ဒီကနေဝူဟန်ဈေးကတောကောင်တွေကနေတဆင့်လူတွေကိုကူးစက်တာဖြစ်နိုင်တယ်လို့ဖော်ပြထားတဲ့သုတေသနတွေ့ရှိချက်ကြောင့်အခုလိုကြားမြင်လိုက်တာလည်းဖြစ်ပါတယ်ရှင်။မြန်မာနိုင်ငံမှာမေလ21ရက်နေ့ကစစ်ဆေးခဲ့တဲ့ COVID-19 တက်ခွဲနမူနာ348ခုမှာတော့လူနာသစ်ထပ်ပြီးမတွေ့ရဘူးလို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ပါတယ်။ဒ
ဒီကြောတွင်ပြည်နယ်နဲ့တိုင်းဒေသတချို့မှာကတော့ကိုဗစ် -19 တန်တရားနဲ့ကန့်သတ်စောင့်ကြည့်ခံရတဲ့လူနာတွေထဲမှာသေဆုံးသူတချို့ရှိလာနေတာကြောင့်ပြည်သူတွေကြားမှာစိုးရိမ်မှုတွေကတော့ရှိနေပါတယ်။ပရာဟိတအဖွဲ့ရဲ့ပြောဆိုချက်အရမန္တလေးတိုင်းမှာ44ယောက်၊မကွေးမှာ19ယောက်နဲ့မွန်ပြည်နယ်မှာ38ယောက်အထိသေဆုံးခဲ့တယ်လို့ပြောပါတယ်။ပြီးခဲ့တဲ့ဧပြီလ24ရက်နေ့ကလည်းမန္တလေးအထွေထွေယောဂါကူစစ်ရုံမှာစောင့်ကြည့်တန်တရားလူနာ9ဦးတနေ့ထဲမှာတင်သေဆုံးခဲ့တာမို့စိုးရိမ်မှုတွေပိုးပြီးတော့များလာတာလည်းဖြစ်ပါတယ်။ဒါပေမဲ့တာဝန်ရှိသူတွေကတော့ဆေးရုံကိုယောဂတစ်ခုခုကြောင့်ရောက်လာတဲ့လူနာတွေထဲမှာအသက်ရှူလမ်းကြောင်းဆိုင်ရာပြဿနာတစ်ခုခုရှိလာတာတွေ့ရရင်သူတို့ကိုကိုဗစ်စောင့်ကြည့်တန်တရားလူနာအဖြစ်နဲ့သတ်မှတ်ပြီးတော့ယောဂပိုးရှိမရှိစစ်ဆေးတာတွေလှုပ်ဆောင်ပေးတယ်လို့ပြောပါတယ်။တိတ်ဆုံးခဲ့တဲ့တန်တရားလူနာတွေဟာစီးကျိုသွေးကျိုကင်ဆာလိုတခြားပြင်းထန်တဲ့ယောဂအခံရှိပြီးသားဖြစ်တာမို့ကိုဗစ်ယောဂကြောင့်တိတ်ဆုံးတာမဟုတ်ဘူးလို့လည်းတာဝန်ရှိသူတွေကပြောပါတယ်။မြန်မာနိုင်ငံမှာကိုဗစ် -19 ရောဂါရှိမရှိတက်ခွဲစမ်းသပ်မှုပေါင်း 15,000 ကျော်လုတ်ခဲ့ပြီးတဲ့အထက်မှာသေဆုံးသူ6ဦးအပါအဝင်ကူးစက်ခံရသူ200ဝန်းကျင်နဲ့ပြန်လည်ကောင်းမွန်လာသူကတော့100ကျော်ရှိတယ်လို့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရှင်။အိန္ဒိယနိုင်ငံအရှေ့ပိုင်းနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေကိုပို့ထူးနေတဲ့ကဝင်ရောက်ခဲ့တဲ့အင်အားပြင်းဆိုင်ကလုန်းမုန်တိုင်းကြောင့်သေဆုံးသူအများအပြားနဲ့ပျက်စီးဆုံးရှုံးမှုတွေလည်းကြီးကြီးမားမားရှိနေတယ်လို့အိန္ဒိယအစိုးရကပြောပါတယ်။တနအီလေတိုက်နှုန်း185ကီလိုမီတာနှုန်းနဲ့ဝင်ရောက်ခဲ့တဲ့မုန်တိုင်းကြောင့်အိန္ဒိယနိုင်ငံအရှေ့ပိုင်းနေရာအတော်များများပျက်စီးခဲ့ရပြီးတော့သေဆုံးသူ82ယောက်ရှိတယ်လို့အနောက်ဘန်ကောက်ပြည်နယ်ဝန်ကြီးချုပ်မာမာတာဘန်နာဂျီကသတင်းထောက်တွေကိုကြားသာပေးနေတုန်းကပြောဆိုခဲ့ပါတယ်။အနောက်ဘန်ကောက်ပြည်နယ်ဟာမုန်တိုင်းတံကိုအဆိုးရွားဆုံးခံရတဲ့နေရာတစ်ခုပါ။ဒီထဲမှာအဆိုးဆုံးထိခိုက်ပျက်စီးခဲ့တဲ့ခရိုင်တစ်ခုမှာပြန်လည်ထူထောင်ရေးလုပ်ငန်းတွေကိုလုပ်သွားရလိမ့်မယ်လို့လည်းပြည်နယ်ဝန်ကြီးချုပ်ဘန်နာဂျီကပြောပါတယ်။စစ်ပွဲဖြစ်ထားတဲ့နေရာတစ်ခုလို့နေရာတိုင်းမှာအပြည့်အစုံတွေရှိနေတယ်လို့လည်းသူကပြောပါတယ်။ဒီပြည်နယ်ရဲ့မြို့တော်ကာကတားမှာလည်းမုန်တိုင်းကြောင့်ဒီမိုးသည်ထန်ပြီးလေပြင်းတိုက်ခဲ့တာကြောင့်တစ်ပင်တွေအမြင့်ကနေကျွတ်လက်တိုင်တွေပြိုလဲကျပြီးတော့မျက်စင်မီးတွေလည်းပြတ်တောက်နေပါတယ်။အဆောက်အုံတွေလည်းထိခိုက်ပျက်စီးခဲ့ရပြီးကုန်းနှိမ့်တဲ့နေရာတွေမှာဆိုရင်နေအိမ်တွေရေမြုပ်တဲ့အထိဖြစ်နေတာပါ။ဒီမုန်တိုင်းကြောင့်အနောက်ဘန်ကောက်ပြည်နယ်ကလူ3သိန်းနီးပါးနဲ့အိုဒီရှာပြည်နယ်ကလူ300,000နီးပါးကိုဘေးလွရာကိုကယ်ထုတ်ခဲ့ရတယ်လို့လည်းတာဝန်ရှိသူတွေကပြောပါတယ်။အိန္ဒိယနဲ့ဘင်္ဂလားဒေ့ရှ်နိုင်ငံတွေမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကျိုးလာနေပြီးတော့ဒါကိုထိန်းချုပ်နိုင်ဖို့အတွက်အစိုးရတွေကကြိုးပမ်းနေရတဲ့အချိန်မှာပဲအခုလိုအင်အားပြည့်မုန်တိုင်းတံကိုခံကြရတာလည်းဖြစ်ပါတယ်ရှင်။အင်ဒိုနီးရှားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေမပြတ်နိုင်အောင်ထိန်းချုပ်တဲ့အနေနဲ့မွတ်စလင်တွေရဲ့ဥပုလကုံအစ်ပွဲတော်ကာလမှာခီးသွွားတာတွေကိုမလုပ်ဖို့အာဏာပိုင်တွေကကန့်သတ်ထားတဲ့ကြားကပဲအင်ဒိုနီးရှားနိုင်ငံသားထောင်ပေါင်းများစွာဒီသတင်းပတ်ထဲမှာပဲဂျကာတာမြို့တော်ကနေသူတို့ရဲ့မြို့တွေရှိရာကိုပြန်နေကြပါတယ်။သမရဝီဒိုတို့ကဒီရမဒန်ဥပုလအကုံမှာခီးသွွားတာတွေမလုပ်ဖို့ကြားမြင့်ထားတယ်လို့ဂျမားရေးတာဝန်ရှိသူတွေဘက်ကလည်းစိုးရိမ်မှုတွေရှိနေပေမဲ့လို့ဒီခီးသွွားဖို့အတွက်ခိုင်လုံတဲ့အထောက်အထားနဲ့ဂျမားရေးစစ်စစ်ချက်ကိုပြနိုင်တဲ့သူတွေကိုတော့သွာလာခွင့်ပြုထားတာဖြစ်ပါတယ်။ဗိုင်းရပ်စ်ပိုးကူးစက်မှုတွေကိုထိန်းချုပ်နိုင်ဖို့အတွက်အင်ဒိုနီးရှားနိုင်ငံကဒီရမဒန်ဥပုလစကတည်းကပြည်တွင်းမှာတနေရာကနေတနေရာလေကြောင်းရေကြောင်းခီးသွွာလာမှုတွေကိုကြားမြင့်ထားတယ်လို့ကြေညာထားပေမဲ့လို့နောက်ပိုင်းမှာတော့ဒီကန့်သတ်ချက်တချို့ကိုပြန်ပြီးတော့ရှော့ပေးလာတာကြောင့်ရှုပ်ထွေးမှုတွေဖြစ်ခဲ့ပြီးတော့ဝေဖန်မှုတွေလည်းပေါ်ပေါက်ခဲ့ပါတယ်။ဂျကာတာမြို့ကနေနေစဉ်လေရင်ခရီးစဉ်60နဲ့လူ4,000လောက်ကိုပြေးဆွဲနေတယ်လို့ဂျကာတာလေဆိပ်တာဝန်ရှိသူတူကပြောပါတယ်။တဖက်မှာလည်းဒီလူတွေကိုဂျကာတာကမြို့ကနေပြီးတော့မထွက်နိုင်အောင်လမ်းတွေမှာစစ်ဆေးရေးဂိတ်တွေထားပြီးတော့ရဲကစစ်ဆေးနေပါတယ်။အင်ဒိုနီးရှားနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်သူပေါင်း 2,000 ကျော်နဲ့သေဆုံးသူ 1,242 ယောက်ရှိတာပါရှင်။အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်ပိတ်ထားရတဲ့စီးပွားရေးလုပ်ငန်းတွေတဖြည်းဖြည်းချင်းပြန်လည်စတင်လာနေပြီမဲ့လို့အလုပ်လက်မဲ့ခန်းစားခွင့်ရှောက်ထားသူဦးရေကတော့ကြာဆင်းမသွားသေးပါဘူး။ပြီးခဲ့တဲ့သတင်းပတ်အတွင်းအလုပ်လက်မဲ့ခန်းစားခွင့်ရှောက်ထားသူတသမာ၄တန်းရှိတယ်လို့အလုပ်သမားဝန်ကြီးဌာနကကြာတာရေးနေတော့ကထုတ်ပြန်ပါတယ်။ကမ္ဘာစီးပွားရေးအင်အားကြီးနိုင်ငံဖြစ်တဲ့အမေရိကန်ပြည်ထောင်စုမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်အလုပ်အကိုင်တွေရပ်နားသွားခဲ့ရတာမှာပြီးခဲ့တဲ့သတင်းပတ်6ပတ်အတွင်းအလုပ်လက်မဲ့ခန်းစားခွင့်ရှောက်ထားသူဟာ 38.6 တန်းရှိပြီးတော့တဟလုပ်သားအင်အား 164 တန်းရှိတဲ့တိုင်းပြည်မှာအလုပ်သမား4ယောက်မှ1ယောက်လုံးနဲ့ခန်းစားခွင့်ရှောက်ထားတာဖြစ်တယ်လို့အလုပ်သမားဝန်ကြီးဌာနကပြောပါတယ်။စီးပွားရေးလုပ်ငန်းတွေနဲ့အသွာလာကန့်သတ်မှုတွေတင်းတင်းကြပ်ကြပ်ချမှတ်ခဲ့တဲ့အစိုးပိုင်းသတင်းပတ်တွေနဲ့နှိုင်းစာရင်တော့ဒီအခုနောက်ဆုံးသတင်းပတ်အတွင်းအလုတ်လက်မဲ့ရှောက်ထားသူဦးရေကတော့အနည်းဆုံးဖြစ်ပါတယ်။အခုနောက်ပိုင်းမှာကတော့ပြည်내အုပ်ချုပ်ရေးမှုတွေကအသွာလာကန့်သတ်ချက်တွေပြန်လည်ဖြေလျှော့ပေးပြီးစီးပွားရေးလုပ်ငန်းတချို့ပြန်လည်ဖွင့်လှစ်ခွင့်ပြုလာနေတာဖြစ်ပါတယ်။
ဒါပေမဲ့လည်းအပြင်ထွက်သွားလာတဲ့နေရာမှာတယောက်နဲ့တယောက်ခက်ခွက်ခွာနေကြဖို့အပအဝင်တတ်မှတ်ချက်တချို့ကိုတော့အများပြည်သူတွေကစက်ပြီးလိုက်နာကြရအောင်မှာဖြစ်ပါတယ်ရှင်မေဂန်ငယ်ကြားရေးဝန်ကြီးဌာနဌာနတွင်လုပ်ငန်းစစ်ဆေးရာစီချုပ်ကိုရှားသူကထုတ်ပယ်ဖို့သူကိုယ်တိုင်သမ္မတဒေါ်လင်ထွန်းကိုတောင်းဆိုခဲ့တာဆိုပြီးနိုင်ငံကြားရေးဝန်ကြီးမိုက်ပွန်ဘီယိုကဝန်ခံပါတယ်သူ့အပေါ်စုံစမ်းစစ်ဆေးနေတဲ့သူမျိုးလက်ထုတ်ပြန်တဲ့အနေနဲ့ရှားသူကဖယ်ရှားခဲ့တာတော့မဟုတ်ဘူးဆိုပြီးငြင်းဆိုပါတယ်ထို့တော့အတွင်းကကွန်ဂရက်စ်မတ်တွေနဲ့အမေရိကန်သံတမန်ရေးတက္ကသိုလ်ကနိုင်ငံရေးလေ့လာသူတွေကတော့ဒီလိုရှားသူကဖယ်ရှားတာမျိုးဟာသမ္မတထွန်းဆိုရရဲ့သူတို့မလိုတဲ့သူတွေပေါ်ဒုက္ခပြန်ပေးနေကြပုံစံတကူလို့ရှုပြင်ပါလေ VOA တန်မှန်ရေးရသတင်းတော့စင်တီစင်းရဲ့သတင်းတော်ကိုတင်ပြပါမယ်နိုင်ငံသားရေးဝန်ကြီးဌာနအတွင်းလုပ်ငန်းစစ်ဆေးမှုရာရှိချုပ်စတီဗ်လင်းနဲ့ကိုရာထူးကထုတ်ပယ်လိုက်တာနဲ့ပတ်သက်ပြီးဗော်ဒူးနေတင်းစာရှင်းလင်းပွဲမှာသတင်းတော်တွေကနိုင်ငံသားရေးဝန်ကြီးမိုက်ဖွန်ပီယိုကိုမေးမြန်းခဲ့ကြပါတယ် In this case I recommend it ဒီကိစ္စမှာစတီဗ်လင်းနဲ့ကိုဖယ်ရှားဖို့ကျွန်တော်သမ္မတကိုချန်ပီယံတောင်းဆိုခဲ့တာပါပုံမှန်လေးလေးပြောရရင်အရင်အချိန်တော်ကြာကလေးကသူ့ကိုယာလူကဖယ်ရှားသိမ်းခဲ့တာပါလို့မိုက်ဖွန်ပီယိုပြောသွားတာပါဝင်ကြီးပွန်ပီယိုနဲ့အတူနိုင်ငံသားကြီးခီးတော်တော်များများသူနဲ့လိုက်ပါလိရှိတဲ့ဇနီးတွေဟာနိုင်ငံသားကြီးဝင်ကြီးဌာနကပေးတဲ့ကူညီတွေကိုသူတို့ကိုကြိုးလိုရာအတွက်အသုံးချနေတာတွေရှိတယ်ဆိုပြီးလုပ်ငန်းစစ်ဆေးရာရှိချုပ်လင်းနစ်ကစစ်ဆေးနေတယ်ဆိုတဲ့သတင်းတွေမီဒီယာတွေမှာဖော်ပြခဲ့ပူပါတယ်Mike Pompeo ကလုပ်ငန်းစစ်ဆေးရုံပတ်သက်နေတဲ့ကိစ္စတွေအပေါ်လက်တော့ပြန်နေဆိုပြီးပြောနေတာတွေရှိပါတယ်။ဒါကမှားနေတယ်ဆိုတာသိကိုသိတာပါလေလို့ Mike Pompeo ပြောသွားတာပါ။ Steve Lin နဲ့ကိုယာလူကဘာကြောင့်ဖယ်ရှားသလဲဆိုတာကိုတော့ Mike Pompeo ကပြောဖို့ညင်းဆိုပါတယ်။ပြီးခဲ့တဲ့နှစ်က Saudi Arabia ကိုဒေါ်လာဘီလျံနဲ့ချီတဲ့လက်နက်တွေအမေရိကန်ကရောင်းချခဲ့တဲ့အချိန်လွှတ်တော်ရဲ့ဆုံးဖြတ်ချက်မယူဘဲအရေးပေါ်အခြေအနေဆိုပြီးရောင်းချဖို့ Pompeo ကတွန်းတွန်းတိုက်တိုက်လုပ်ခဲ့တာကြောင့်လုပ်ငန်းစစ်ဆေးရာရှိချုပ်လင်းနစ်ကစုံစမ်းနေခဲ့တယ်လို့ဒီမိုကရက်အမတ်ကပြောပါတယ် Congress passed a law about Saudi Arabia ကိုလင်းနစ်ရောင်းချမှုတွေပြည်ပမှုလွတ်တော်အဆုံးမြတ်ထားပါတယ်ဒါပေမဲ့နိုင်ငံသားရေးဝန်ကြီးဌာနကအရေးပေါ်အခြေအနေဆိုပြီးအထူးရောင်းချောင်းပြခြင်းနဲ့လင်းနစ်စာပြီးရောင်းမှုအစာပြုတ်လုခဲ့တာတွေရှိသလားဆိုတာစုံစမ်းစစ်ဆေးနေတာတွေရဲ့တစိတပိုင်းဖြစ်နိုင်ခြေရှိပါတယ်လို့ Nancy Pelosi ပြောသွားတာပါအမေရိကန်ပြည်ထောင်စုမှာလုပ်ငန်းစစ်ဆေးရာရှိချုပ်၄ယောက်ကိုမကြာခင်ကသမ္မတထရန့်ဆိုရကယာလူကဖယ်ရှားခဲ့ပါလေ။အဲ့ဒီအရာရှိတွေက1980ခုနှစ်အလွန်ဝါတာဂိတ်ရှို့တော်ပုံပြီးအစိုးရအဖွဲ့အတွင်းမတရားမှုနဲ့လွဲသုံးစားလုပ်မှုတွေကိုဖော်ထုတ်ဖို့ခံထားခဲ့တာပါ။သူတို့ကိုယာလူကဖယ်ရှားလိုက်တာကအမေရိကန်ဒီမိုကရေစီကိုတေးသေးအောင်လုပ်တာလို့အောက်လွှတ်တော်ဥက္ကဋ္ဌနန်စီပလိုစီကဝေဖန်ပါတယ်။အမေရိကန်သံတမန်ရေးရာတက္ကသိုလ်အကြီးအကဲရော်နယ်နျူမန်ကလည်းဒါကိုသဘောတူပါဗျ။ဒီလေးယောက်ထဲမှာအခုဒီတယောက်ကိုဖယ်ရှားတဲ့ကိစ္စဒါအပေါ်ကြီးတဲ့အကြောင်းအရာပါလက်ရှိအစိုးရကဖွဲ့စည်းပုံကပေးထားတဲ့အာဏာထိန်းကြီးရဲ့ချိန်ခွင်ရှာကိုစိန်ခေါ်လာနေပြီးလွှတ်တော်ရဲ့လုပ်ငန်းဆောင်ရွက်နိုင်စွမ်းအပေါ်မှာပါထိပါလာနေပါတယ်ဒါပေမဲ့လည်းဒီလိုအာဏာထိန်းချောင်းထားတာကိုပြန်ပြီးပြုပြင်မှုဆိုတဲ့ကိစ္စကလွှတ်တော်အပေါ်မှာပဲမူတည်နေပါတယ်လို့ Ronald Newman ပြောသွားတာပါပြီးခဲ့တဲ့နှစ် Saudi Arabia ကိုလည်းနဲ့ရောင်းချခဲ့တဲ့ကိစ္စနဲ့ပတ်သက်လို့လုပ်ငန်းစစ်ဆေးရာရှိချုပ်ကစစ်ဆေးနေတဲ့ကိစ္စအပေါ်နိုင်ငံသားဝင်ကြီးမိုက်ဖွန်ပီယိုကိုသတင်းတောက်တွေကဗိုလ်ဒူးနေကသတင်းစာရှင်းလင်းပွဲမှာမေးခွန်းထုတ်နေတဲ့အချိန်မတ်ဖွန်ပီယိုသတင်းစာရှင်းလင်းပွဲကထွက်သွားခဲ့ပါတယ်။နောက်မှလည်းအလားတူမေးခွန်းထုတ်တာတွေကိုပို့ပြီးရင်ဆိုင်ရနိုင်ပါတယ်။လွှတ်တော်ဂျာနာဘွဲတွေမှာစစ်ဆေးမေးမြန်းတာမျိုးတွေလည်းဖြစ်ကောင်းဖြစ်လာနိုင်ကြောင်းပါခင်ဗျာ။ကျွန်တော်သိမ်းထားဘူးပါ။VOA တို့အရှာဌာနရဲ့အပတ်စဉ်စီးပွားရေးကဏ္ဍမှာတော့အိန္ဒိယနိုင်ငံမှာအစိတ်အငွေယူဆိုင်ပြီးလူသေဆုံးစေခဲ့တဲ့နိုင်ငံသားစစ်ရုံတစ်ခုကိုပိတ်ပစ်ဖို့တောင်းဆိုကြတဲ့အကြောင်းနဲ့ကိုဗစ်ကာလတရုတ်နိုင်ငံမှာတော့လူငယ်တွေကြားအွန်လိုင်းမင်္ဂလာဆောင်တွေခေတ်ဆားလာတဲ့အကြောင်းအီရာမန်မန်ရဲ့သတင်းထွက်ကိုတင်ပြမှာပါကျွန်တော်ညံဝင်းအောင်ပါခင်ဗျာအစိတ်အငွေယူဆိုင်ပြီးလူ12ဦးသေဆုံးခဲ့ရတဲ့ဓာတုစစ်ရုံကိုပိတ်ပစ်ပေးဖို့ဒီလူအုပ်ကြီးကဒေါသတကြီးတောင်းဆိုနေတာပါအိန္ဒိယနိုင်ငံအန္ဒရာပရဒက်ရှ်ပြည်နယ်မှာရှိတဲ့တောင်ကိုရီးယားပိုင်း LG Chem ဓာတုစည်ရုံကနေအစိမ့်ငွေယူစိတ်သေးဆုံးစေတဲ့တလောကဖြစ်ရမှာလူရနဲ့ချီထိခိုက်နာကျင်ရတယ်လို့တချို့လဲအန္ဒရာဇုံကနေထွက်ပြေးရင်းမေလဲသွားလို့စည်ရုံတင်ခဲ့ရပါတယ်စည်ရုံကိုပြည်နယ်အာဏာပိုင်တွေလာရောက်စစ်ဆေးချိန်မှာသေဆုံးသူတွေရဲ့မိသားစုဆွေမျိုးတွေအပါအဝင်လူ300လောက်ကရုပ်အလောင်း3ခုကိုတယ်လာရင်းလုံခြုံရေးအတားအဆီးကိုထိုးဖောက်ဆန္ဒပြကြပါတယ်တည်ဆုံးသူတွေအတွက်မျှတတဲ့ဖြည့်ရှင်းမှုမျိုးလုပ်ပေးဖို့နဲ့ဒီစက်ရုံကိုပိတ်ပစ်ဖို့ကိုလည်းဆန္ဒပြသူတွေအော်ဟစ်တောင်းဆိုခဲ့ပါတယ်
ကူဘာတန်9000လောက်ရှိတဲ့ဓာတ်ငွေလောင်ကန်တွေကနေယူဆင့်ခဲ့တာဖြစ်တယ်လို့မြို့ကန်ရဲအယားရှိကပြောပါတယ်။ဒီဖြစ်ရပ်ကြီးပေါ်ပေါက်ပြီးနောက် LG Polymer လို့လည်းခေါ်တဲ့အဲ့ဒီတောင်ကိုရီးယားဓာတ်ဒုစက်ရုံတစ်ဝိုက်ကိုအန်ဒီရဲ့ဇုံအဖြစ်သတ်မှတ်ပြီးအနီးဝန်းကျင်မှာနေထိုင်သူတွေကိုဘေးလွတ်ရာရွှေ့ပြောင်းစေခဲ့ပါတယ်။အခုတော့အန်ဒီရဲ့ကင်းမဲ့ယူဆရတဲ့တချို့ရပ်ကွက်ကလူတွေပြန်လာနေကြပါပြီ။လူတည်တည်ခဲ့တဲ့ဓာတ်ငွေယူဆင့်မှုဘာကြောင့်ဖြစ်ရသလဲဆိုတာကိုအာဏာပိုင်တွေခုံရုံးဖွဲ့စုံစမ်းစစ်ဆေးနေပြီးဒီစက်ရုံကလုပ်ငန်းထဲမှာတရားမဝင်လုပ်ကင်နေတာမျိုးတွေတွေ့ရတဲ့အတွက် LG ဓာတုကုမ္ပဏီကိုအမေရိကန်ဒေါ်လာ6တန်းကျော်ဒဏ်ရိုက်လိုက်ပါတယ်ခင်ဗျာ။တမတ်အကွာဝေးအတိုင်းခက်ခွက်ခွာနေရမယ်ဆိုတဲ့ဒီလိုကိုဗစ်ကာလမှာအခြားလူတွေလိုပဲမာဂျောင်လင်းနဲ့ဂျိုင်းဤတောင်တို့ဇုံတွေကလည်းမင်္ဂလာဆောင်ကိုအွန်လိုင်းမှာကျင်းပရင် live stream ခဲ့တဲ့အတွက်ဆွေမျိုးမိတ်ဆွေတွေရောအခြားမသိတဲ့ဒဇင်းတွေပါလူတစ်သိန်းလောက်ကြည့်ရှုအားပေးခဲ့ပါတယ်။ကိုဗစ်ကာယောဂကြောင့်နေရာတိုင်းမှာတားမြစ်ချက်ရှိလာပြီးစီစဉ်ပြီးသားမင်္ဂလာဆောင်တွေကိုရက်ရွှေဆိုင်ကြသလိုတချို့လည်းအွန်လိုင်းမင်္ဂလာဆောင်တွေလှုပ်လာကြပါတယ်။ဒါပေမဲ့တရုတ်နိုင်ငံမှာတော့အွန်လိုင်းမင်္ဂလာဆောင်ကိုဓာတ်ရိုက်ထုတ်လွှင့်တာအရန်ခေတ်စားလာပါတယ်။သူတို့ခန်းခန်းနာနာဘယ်လိုမင်္ဂလာဆောင်ကြသလဲဆိုတာလူတွေဝိုင်းကြည့်စေခြင်းသလိုလက်ွက်လှမ်းပို့ကြတာမျိုးလည်းရှိပါတယ်။လူစိတ်ဝင်စားအောင်ပို့လို့ပြနိုင်တာကြောင့်လည်းမာနဲ့ဂျန့်ဇုံတွေအတွက်လက်ဖွဲ့တွေပို့ရစီပါတယ်။တရုတ်နိုင်ငံကဒေသအတော်များများမှာတမ်းမြှင့်ချက်တွေပြန်ရုပ်သိမ်းလာနေပြီမို့ပုံမှန်မင်္ဂလာဆောင်ပွဲတွေကျင်းပဖို့ပြင်ဆင်နေကြပါပြီ။ဒါပေမဲ့လည်းအရင်လိုလူစုလူဝေးကြီးနဲ့မင်္ဂလာဆောင်အခမ်းအနားမျိုးတွေကိုတော့ခွင့်မပြုသေးပါဘူးခင်ဗျာ။ကျွန်တော်ညံဝင်းအောင်ပါ။ညနေထိစက်ခဲ့ရ။ဘင်္ဂလားဒေ့ရှ်နိုင်ငံကောက်ဆက်ပစားကရိုဟင်ဂျာဒုက္ခသည်စခန်းမှာပြီးခဲ့တဲ့သတင်းပတ်တုန်းကနေအိမ်တွေမီးလောင်ပျက်စီးခဲ့ရပြီးအဲ့ဒီဒုက္ခသည်မိသားစုတွေပြန်လည်ထူထောင်ရေးအတွက်အခက်အခဲတွေကြားကစူးစမ်းနေကြရတဲ့အကြောင်းပြောပြပေးပါမယ်။ဒုက္ခသည်စခန်းတွင်မီးလောင်ခဲ့မှုမှာအဖြစ်ဆောက်ထားတဲ့နေအိမ်တွေနဲ့ဈေးဆိုင်ပေါင်း600ကျော်ဆုံးရှုံးခဲ့ရတာပါ။ VOA သတင်းတောက်မော်စင်ဟူစိန်ရဲ့သတင်းဆောင်ပါကိုနားဆင်ကြရအောင်ပါရှင်။ရွှေကြဒုက္ခတဲ့စခန်းတွင်ဓာတ်ငွေမီးဘူကစတဲ့မီးလောင်မှုကြောင့်လူပေါင်းရာနဲ့ချီအိုးအိမ်မဲ့ဖြစ်ခဲ့ရပါတယ်။သူမှသာပိုက်ဆံရှိရင်ဝါဝယ်ပြီးတဲလီဆောက်လို့ရမှာပဲလို့ရွှေကြဒုက္ခတဲ့မိုဂျာဟာရူဟိုကေကပြောသွားတာပါ။စခန်းထဲကခိုလုံရဲ့အဆောက်အုံတွေကတေးလွန်းလို့တခြားသူတွေအတွက်နေစရာမပေးနိုင်ပါဘူးတဲ့။ဒါပေမဲ့အရေးခိုးဖို့လောက်တော့ပင်းထန်ဖို့ကြိုးစားနေတဲ့အကြောင်းကမဲဟူစိန်ပြောခဲ့တာပါလူတွေပြစ်သိမ့်နေတဲ့ဒုက္ခသည်စခန်းမှာနေရထိုင်ရာခက်ခဲနေတဲ့အခြေအနေတွင်မှပဲအခုအိမ်တွေမီးလောင်သွားတော့ပို့ပြီးတော့အခက်တွေ့ရပါတယ်ဒုက္ခသည်တဦးဖြစ်တဲ့မွန်မက်ဦးလာကအခုလို့ပြောပါတယ်နေကင်းပိုင်းမှာဆိုဟိုနာဒီနာရှောက်သွားနေပြီးတော့ညရောက်တော့ကွင်းပြင်မှာအိပ်ပါတယ်တဲ့အစာအတော့လူတလူအိမ်လဲလူတယ်လို့ပြောသွားတာပါနိုင်ငံတကာအလှရှင်တွေဘက်ကလည်းကူညီနိုင်ဖို့ကြိုးပမ်းနေကြပါတယ်ကုလသမဂ္ဂဒုက္ခသည်များဆိုင်ရာရုံပြောခွင့်ရလူစီဒူနူဘန်ကအခုလို့ပြောပါတယ်UNHCR and partners have been providing correlation UNHCR နဲ့မိဖက်တွေကအခြေခံလိုအပ်ချက်တွေကိုထောက်ပံ့ပေးနေပါတယ်မိဘတဲ့နဲ့ဒုက္ခသည်တွေအတွက်စားတောက်ချက်ပြုတ်စားတောက်ရေးနဲ့ယာယီခိုလုံစရာတွေပေးထားပါတယ်အရေးပေါ်ခိုလုံရေးစခန်းတွေစောက်ပေးနိုင်ဖို့ပြင်ဆင်နေသလိုတချို့ဒုက္ခသည်တွေကိုတော့ဘေးကင်းလုံခြုံစွာနေထိုင်နိုင်မဲ့တခြားစခန်းတွေကိုပြောင်းရွှေ့ကူညီပေးနေတယ်လို့ပြောခဲ့တာပါဒုက္ခသည်စခန်းတွင်မှတအိမ်နဲ့တအိမ်ကတိတ်ပြီးနီးကပ်လွန်းလာကြောင်းမိဘအန်တီရဲ့မှာအထူးစိုးရိမ်ပွဲလည်းဖြစ်ပါလေမြန်မာနိုင်ငံရခိုင်ပြည်နယ်မြောက်ပိုင်းပြည်ပခါတွေအတွင်းထွက်ပြေးရတဲ့ဒီဒုက္ခသည်တွေကိုပြန်ခေါ်မယ်လို့မြန်မာအစိုးရကပြောဆိုထားပေမဲ့ရိုဟင်ဂျာဆိုတဲ့အတုံးနှုံးကိုတော့လက်မခံပါဘူးရှင်ကျမအသိကြီးထိုက်ပါဒ
ီအမေရိကန်ပြည်ထောင်စုမှာဟိုအရင်တော့ပေါ့နော်ကလေးတွေကိုကိုဗစ် -19 ရောဂါကူးစက်တယ်ဆိုတာပုံမှန်ပဲပေါ့နော်ကလေးတွေကပြန်ကျန်းမာလာတယ်ဒီလောက်တည်တည်တော့မဟုတ်ဘူးဆိုတာမျိုးသတ်မှတ်ထားပေမဲ့အခုဆိုရင်အမေရိကန်ပြည်ထောင်စုမှာဒီကူးစက်ခံရတဲ့ကလေးတွေကြားထဲမှာအာတော်တော်ဆူဆူရွားဖြစ်လာတဲ့အခြေအနေတွေနောက်ကိုဗစ်ကြောင့်ပေါ့နော်တည်ဆုံးတာမျိုးလည်းဖြစ်လာတယ်ဆိုတော့အဲ့ဒါဘာကြောင့်ဒီလိုနောက်ပိုင်းမှာကလေးတွေအပေါ်မှာဒီရောဂါလက္ခဏာတော်တော်ဆူရွားပြလာပြီးတော့ဒီကလေးတွေတည်ဆုံးတဲ့အခြေအနေရောက်လာတယ်ဆိုတော့ဘယ်လိုသုံးသပ်လဲဆရာတို့โอเคสรุปจนเราก็ pediatric id တော့မဟုတ်ဘူးပေါ့เนาะအစတော့ကတော့ကျွန်တော်လည်းဒီလောက်ကြီးတော့စိတ်ဝင်စားမှုမရှိပါဘူးကျွန်တော်နည်းနည်းပပတော့စိတ်ဝင်စားတယ်စိတ်ဝင်စားဆိုတော့ကျွန်တော်ကဒီတရုတ် data ပေါ်မှာမူတည်တာပေါ့เนาะတရုတ်ပြည်ကပြောတဲ့အရာဆိုကလေးတွေမှာမဖြစ်ဘူးဆိုပြောရေးထားတာဆိုတော့ကလေးတွေကတော့ဒါပေမဲ့သူတို့ nasal swab လုပ်သလားဆိုတာတော့သူတို့မရေးထားဘူးတရုတ်ပြည်ကလေဆိုတော့ကလေးတွေကိုဘာလို့ဆိုတော့ကျွန်တော်ကိုယ်တိုင် swab ကြည့်တဲ့အခါကျမှ nasal swab လုပ်တဲ့အခါကျမှသိတာပါကလေးကိုလောက်ရတာဘယ်လောက်ခက်သလဲဆိုတာတော့ dog ခက်သွားတယ်။ဘာဖြစ်လို့လဲဆိုတော့နံပါတ်1အချက်ကကလေးကဒီနှာခေါင်းကတူပါတယ်။ဆိုနောက်တစ်ခုကကျွန်တော်ဒီနှာခေါင်းရဲ့နောက်ဆုံးဖြူကိုကျွန်တော်ကထည့်ရတာပါ။ထည့်ရခါမှာအဲ့ညမှာကျွန်တော် plate ရှိတယ်။လူကြီးတွေကတော့ well form ဖြစ်တယ်။ကျွန်တော်ဒီလိုထိုးထည့်လိုက်ပြီးဒီလိုလုပ်လို့တော်ယုံတန်ယုံမျက်ရည်ကျပြီးတော့ကတိကောင်းဖြစ်သွားပြီးအဲ့လိုမျိုးဖြစ်တာအတွင်းဘာမှမရှိဘူး။ဒါပေမဲ့ကလေးကကျွန်တော်ကကြောက်တယ်ပါ။ဘာလို့ဆိုတော့ဒီ plate ကဒီနောက်မှာခံထားတဲ့ plate ကတကယ်လို့တော့ well form မဖြစ်လို့ရှိရင်ဖောက်ခနဲ့ပေါက်ထွက်သွားမလားပေါ့နော်။ကျွန်တော်လည်းကြောက်တာပေါ့နော်။ဘာဖြစ်လို့လဲဆိုတော့လေဒါအသက်ငယ်တဲ့ကလေးဘာလို့ဆိုတော့ကျွန်တော်ဒီ Sunday မှာကျွန်တော်9နှစ်နဲ့4နှစ်ကလေးတွေကျွန်တော် swap လုပ်ကြည့်ပါတယ်။အဲဆိုတော့တော်တော်လေးကိုခက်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 ဖြစ်တယ်။အစပိုင်းတုန်းကပေါ့နော်ကျွန်တော်ပြောချင်တယ်အစပိုင်းဆိုတော့ March လနဲ့ April လမှာကလေးတွေကဒုက္ခရောက်တာတော့ကျွန်တော်တယောက်မှမတွေ့ဘူး။ Okay အကုန်လုံးစိတ်ဝင်တယ်စိတ်ဝင်ကြတယ်။ဒီ A March လဒီ April လအကုန်ကနေမေလဇန်းကိုရောက်လာတဲ့အခါမှာအထူးသဖြင့်ပေါ့နော်တချို့ area အထူးသဖြင့် New York ရဲ့ဒီ Bronx ဆို The Bronx လို့ဒီ Manhattan the North Manhattan လို့ခေါ်တာပေါ့နော် Bronx Junction လို့နေရာများဒီကလေးတွေအထူးသဖြင့်တော့ some ethnicity နဲ့ပတ်သက်တဲ့ကလေးတွေပေါ့နော်စေယုံတက်လာတယ်တက်လာတဲ့အခါမှာသူတို့ကအဓိကသူတို့ကတက်လာတာလူကြီးလိုမျိုးဟို short of breath တွေပါနေတက်ဟိုအသက်ရှူမဝလို့တက်လာတာမဟုတ်ဘူးသူတို့ရဲ့ symptom ပါလဲဆိုဘိုက်နာပြီးတော့တက်လာတာကလေးတွေကဘိုက်နာတယ်ဝင်းလျှော်တယ်ဘိုက်နာတယ်ဝင်းလျှော်တယ်ဆိုတော့အဲ့ချိန်တော့ဘယ်သူမှသတိမထားလိုက်ဘူးဘိုက်နာတာဩတော်ယုံတန်ယုံကလေးတွေမှာလည်းဘိုက်နာတတ်တာပဲပေါ့နော်ပမာလို့ပေါ်တော့ဟိုဟိုအစာမစားတာမကြည်တာတို့ပါဖြစ်မြင်ထင်တာပဲအဲ့ဘိုက်နာတာဝင်းလျှော်တာကနေတစ်ဆင့်တို့တော့တပြေးပြေးနဲ့တခါလေတချို့ကလေးတွေမှာဒီလက်မောင်းလေးတွေလက်ထိတ်လေးတွေမှာအနီအောင်ဟိုဟိုကျွန်တော်ခေါ်တာကျွန်တော်တော့ typical covid hand covid finger လို့တော့ခေါ်တာပေါ့နော်ဒီလက်ထိတ်လေးတွေမှာဒီဒီလက်ထိတ်လေးဒီအစ်စ်လေးတွေမှာနီပြီးတော့ယောင်တာတွေတွေ့တာတချို့ကလေးတွေမှာတချို့ကလေးတွေမှာအဲ့ယောင်တာတော်တော်ဆိုးဆိုးဝါးဝါးကိုယောင်နေပြီးတော့နာတယ်ဆိုတော့တို့ကတခြားထင်တာဩ rheumatoid တွေလား rheumatic fever တွေလားထင်တာပေါ့ဒါပေမဲ့မတူဘူးပေါ့နော် then သူတို့နောက်ပြီးတော့ကလေးတွေကပါဖြစ်လာတယ်ဆိုတော့သုံးလရက်လောက်ပဲကြာတယ်ကြာအောင်ကစ်နီကြောက်ကမကောင်းတော့ဘူးပြီးလည်းပြီးတော့ကလေးကစကားမပြောတော့ဘူးဆုတ်ရတယ်လို့ဖြစ်သွားပြီးတော့တခါတည်းဟိုအသက်ပါဆုံးသွားတဲ့အချိန်လေးကြီးရောက်သွားတယ်ကလေးစပြီးအဲ့ဒီအချိန်မှာသူတို့စပြီးတော့လန့်သွားတယ်ဆိုတော့အဲ့ဒီအချိန်ကျမှသူတို့ invisible ဟောဆမ်းပြီးတော့ဟို blood test စီပိုင်းပေါက်လိုက်တဲ့အခါကျတော့လူကြီးတွေမှာလိုပဲအဲ့ဒီ inflammation marker စီရတကယ် sky high အရောက်တက်နေတာတွေ့အဲ့လိုတွေ့တဲ့အခါကျတော့သူတို့ကဘာမှမသိတော့ဘူးဆိုအဲ့ချိန်ကျမှသူက retrospectively ပြန်ပြီးတော့စစ်တယ်ခါကျဆိုအဲ့မှာ covid 19ဆိုတွေ့လာတယ်။နောက်တစ်ခုကဒီနိုင်ငံမှာရှိတယ်ဗမာနိုင်ငံမှာလည်းရှိတော့ရှိပါမယ် Kawasaki disease ဆိုတာခေါ်တယ်။ဆို Kawasaki disease ဆိုတာ virus ဆောင်ဖြစ်တာပါ။ကလေးတွေမှာအရင်ဖြစ်ပါတယ်။သူက rash ဖြစ်တယ်မျက်လုံးလေးကနေတယ်။ဒါပေမဲ့ Kawasaki ရဲ့ထူးခြားချက်ကသူက heart ကိုသွားပြီးတော့ affected ဖြစ်တယ်။ဆိုတော့နှလုံးခုန်နေမြန်တယ်။ဒါခါတွေ arrhythmia တွေရပြီးတော့ကလေးတွေကဒုက္ခရောက်တတ်တယ်။ဒါပေမဲ့ Kawasaki ဆိုတဲ့ virus မှာသူကအဲ့လိုပဲခြေချောင်းနဲ့ချောင်းလေးတွေလည်းနာတယ်။ဒါပေမဲ့သူကအရင်သိကြတာဒီ level နေမှာအကျိတ်တင်ဖြစ်တယ်သူကအရင်ကထင်တာ atypical Kawasaki ဆိုပြီးတော့သူက diagnosis လုပ်ပြီးဆက်စားခြင်းတော့ဒါပေမဲ့ Kawasaki နဲ့မတူတဲ့တစ်ချက်က lymph node ကခုမှမရှိဘူးသူတို့ကဒါသူက atypical Kawasaki လို့သူကသုံးလိုက်တယ်ဒီ level မှာရှိတဲ့အကျိတ်တွေပေါ့ level ကျိတ်တွေပေါ့နော် Kawasaki ဆိုလို့ရှိရင်ဒီမှာ level မှာအကျိတ်တွေတော်တော်လေးကိုရှိတတ်ပါတယ်ဆိုတော့ atypical Kawasaki ဆိုဟိုပုံမှန်မဟုတ်တဲ့ Kawasaki ဆိုပြီးတော့ဟိုဟို diagnosis တခုပေးလိုက်တယ်ပေါ့နော်အဲ့ဒါဒီ April အကုန်လုံးပါဆိုတော့ဒါပေမဲ့သူတို့အဲ့ကလေးတွေကိုပြန်ပြီးတော့covid ကိုဆစ်လိုက်တဲ့အခါကျအကုန်လုံးက positive ဖြစ်လာ။ဆိုတော့သူတို့တော်တော်လေးကိုစပြီးတော့လန့်လာရပေါ့နော်။ကလေးတစ်ယောက်က brain death ဖြစ်ပြီးတော့9ရက်မြောက်တနေ့မှာဆုံးသွားပါတယ်။ဆိုတော့ဆေးရုံတွေကိုစပြီးတော့အသိပေးပါတယ်။ကျွန်တော်သိတာတော့ရှင်မေလာရှင်းနေဒီ data ရတော့3ရက်ဆုံးသွားပါတယ်။ so far တော့အယောက်100အထိသူတို့ about 100 patient လို့တော့ပြောတယ်။ဒါ state က officially confirm လုပ်ထားတာပါ။ about 100 patients are confirmed with covid 19ပေါ့နော်။ကလေးတွေမှာအဖြစ်အများဆုံး symptom တွေဘိုက်နာတာပါ။ဘိုက်နာတယ်ဝင်သွားတယ်ပြီးတော့မျက်လုံးနေနီလာတယ်ဒါမှမဟုတ်လို့ရှိရင်ကျွန်တော်ခေါ်တာတော့ pinky eye လို့ခေါ်တာပေါ့နော်ဒီနိုင်ငံကဆရာဝန်တွေသုံးတဲ့စကားလုံးကတော့
ဟိုမျက်ရည်တွေယူလာတယ်မျက်ရည်ရားလို့ပေါ့နော် pinky eye လို့ဒီမှာသုံးတဲ့စကားလုံးကဒီမျက်ရည်တွေနှီးလာတယ်အထူးသဖြင့်ပိုက်နာတယ်ပိုက်နာတာတော်တော်သိသိသာသာပိုက်နာတယ်ကလေးတွေကလေအဲ့ဝင်းသွားတာလည်းတော်တော်သိသိသာသာသွားခုနပြောသလိုပဲ render severe ဒီကလေးမှာလည်းသုံးလို့ရပါတယ်သူက pregnancy နဲ့ကလေးကိုသူကလောလောဆယ်ကျွန်တော်တိလောက်က3နှစ်လို့ပြောတယ်ဆိုတော့9နှစ်တို့ပါလို့ဆိုတော့ကျွန်တော်လည်းမပြောတတ်သေးဘူးပေါ့နော်ဆိုတော့နည်းနည်းလေးတော့ဟုတ်ကလေးတွေအတွက်ကတော့ခက်ခဲမှုရှိပါတယ်ဟုတ်ကဲ့ဆရာဟုတ်ကဲ့အဲ့တော့အခုကာကွယ်ဆေးကိုအများဆုံးထုတ်နိုင်ဖို့ပေါ့နော်နိုင်ငံပေါင်းစုံကဂျူပန်လာတဲ့အထက်မှာအခုအမေရိကန်အင်္ဂလန်အော်စတြေးလျပေါ့နောက်ဂျာမနီစတဲ့နိုင်ငံပေါင်းစုံကနေပြီးတော့အပြင်းထန်စူးစမ်းနေတဲ့အထက်မှာဒီကာကွယ်ဆေးကိုအများဆုံးပေါ့နော်ဘယ်တော့လောက်ထုတ်လာနိုင်မလဲဆရာဘယ်လောက်ထိမျှော်လင့်ချက်ရှိမလဲဆရာသူတို့ကအမေရိကန်မှာတော့လောလောလတ်လတ်ကတော့ကုမ္ပဏီနှစ်ခုလောက်ရှိတာပေါ့နော်အဓိကကတော့ front runner front runner လို့ပြောလို့ရတာပေါ့နော်သူ FDR phase 2 clinical trial ပေးလိုက်ပါပြီဆိုတော့ phase 2ဆိုတော့နံပါတ်1ချက်ကလူတွေမှာတော့ safe ဖြစ်တယ်ပေါ့နော်ဆိုတော့ side effect လည်းမတွေ့တဲ့အတွက်ကြောင့်ပြိဿံမှာတော့ okay သွားပြီလူတွေမှာဘယ်လိုနေလဲဆိုလူတွေကိုလည်းစာဆန်းနေအာ35ယောက်နေဒီပါကျွန်တော်စာဆန်းထားတာဆိုတော့သူအဲ့ဒါကိုစပြီးတော့ဒုတိယအဆင့် phase 2ကိုသူပေးလုပ်လိုက်ပြီပေါ့နော်ဆိုတော့ပြီးလို့ရှိရင်တော့ phase 3ကိုဆိုတော့ဒါကြောင့်မလို့အခုချိန်မှာအချိန်ထဲမှာပဲကျွန်တော်တို့ဒီ antibody test တွေလည်းအများကြီးထွက်လာတယ်ပေါ့ effective ဖြစ်တဲ့ vaccine တစ်ခုထွက်လာဖို့ဆိုတာကတော့ဒီ US ကတော့ဒီ September မှာ earliest အဖြစ်ဆုံးဖြစ်နိုင်တယ်လို့ပြောတယ်ဒါပေမဲ့လည်းကျွန်တော်ကြည့်ရမှာပေါ့နော်the largest trial ကတော့ London မှာရှိတဲ့ sorry Oxford ပေါ့နော်အဲ့မှာလုပ်နေတဲ့ Cambridge Oxford မှာလုပ်နေတဲ့လူ3000စမ်းနေတဲ့ trial ကတော့ the largest trial ပဲဆိုတော့သူ data လည်းထွက်လာမှာပါထွက်လာတဲ့အချိန်မှာ effective ဖြစ်တဲ့ဆိုလို့ရှိရင်တော့ maybe အဲ့ဘက်ကနေတစ်ဆင့်ဒီဘက်ကိုပြန်ပြီးတော့ဒီဆေးရဝင်လာမယ်ပေါ့နော်ဒီအကုန်လုံးဒီဘယ်ဆေးရမှာဒီနေ့ဒီချိန်ထိ effective ဖြစ်တဲ့ဆိုတဲ့ဆေးဆိုတာမရှိသေးပါဘူးကောင်းလာနိုင်တယ်ဆိုတော့အပိုင်းမရှိပါတယ်။တရားရာဂိုင်းတော့ပဲဆေးရောကမှဘာမှပြင်ချက်မရှိသေးပါဘူး။ not even တရားရာဂိုင်းတော့ကျွန်တော်ပြောလို့ရှိရင်50နဲ့60ရာဂိုင်းတော့ထင်တော့ပဲဆေးမှဘာမှပြင်ချက်မရှိသေးပါဘူးအခုချိန်မှာ။ဟုတ်ကဲ့ကျေးဇူးအများကြီးတင်ပါတယ်ဆရာအခုလို့ကျွန်တော်တို့အချိန်ပေးပြီးပြောပြရတဲ့အတွက်ဟုတ်ကဲ့ခုဆက်ပြီးတော့သတင်းချင်းချုပ်ကိုတင်ဆက်ပေးပါမယ်။ကမ္ဘာပေါ်မှာ COVID-19 ရောဂါကူးစက်မှုပြဿနာနဲ့ရင်ဆိုင်နေရတဲ့အချိန်မှာရှေ့လာတဲ့လောက်ကြာရင်ကမ္ဘာစီးပွားရေးအင်အားကြီး9နိုင်ငံရဲ့ G7 ထိပ်သီးဆွေးနွေးပွဲကိုလူချင်းတွေ့ဆုံပြုလုပ်ဖို့အမေရိကန်သမ္မတဒေါ်နယ်ထရမ့်ကအကြံပြုလိုက်ပါတယ်။ဒီလိုခေါင်းဆောင်တွေလူချင်းတွေ့ဆုံဆွေးနွေးကြမယ်ဆိုရင်ပုံမှန်ပြန်ဖြစ်ပြီဆိုတာအကောင်းဆုံးအချက်ပြလိုက်နိုင်တာဖြစ်လိမ့်မယ်လို့သမ္မတဒေါ်နယ်ထရမ့်ကပုံထွန်းနေတုန်းကတွစ်တာမှာရေးသားခဲ့တာပါ။ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကတော့သမ္မတထရမ့်အကြံပြုသလို G7 အစည်းအဝေးကိုတက်ဖို့စဉ်းစားနေတော့မှာပဲလို့ဂျပန်အစိုးရပြောခွင့်ရသူကကြာတာပြီးနေတော့ကပြောကြားခဲ့ပါတယ်။လူချင်းတွေ့ဆုံတာပဲဖြစ်ဖြစ်အွန်လိုင်းပေါ်မှာလုပ်တဲ့အစည်းအဝေးပဲဖြစ်ဖြစ်ဘေးအန္တရာယ်ကင်းအောင်ဘယ်လိုလုပ်ထားသလဲကျွမ်းကျင်သူတွေကဘယ်လိုအကြံပြုထားသလဲဆိုတဲ့အပေါ်မှာမူတည်တယ်လို့ကနေဒါဝန်ကြီးချုပ်ဂျက်စတင်ထရူဒိုကလည်းတုံ့ပြန်ထားပါတယ်။ကိုရိုနာဗိုင်းရပ်စ်ထက်မှန်ကူးစက်မှုတွေကျဆင်းလာနေတဲ့ဂျပန်နိုင်ငံကနောက်ထပ်ခရိုင်၃ခုမှာအရေးပေါ်အခြေအနေပြန်ရုပ်သိမ်းဖို့ဆုံးဖြတ်လိုက်တယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကကြာတာပြီးနေတော့ကညင်ညာလိုက်ပါတယ်။先般定めました基準に基づいて感染状況そしてမကြာခင်တော့ချမှတ်ခဲ့တဲ့သတ်မှတ်ချက်တွေပေါ်မှာအခြေခံပြီးယောဂကူးစက်မှုအခြေအနေလက်ရှိကျန်းမာရေးစနစ်ကင်တွယ်ဆောင်ရွက်မှုအခြေအနေတွေနဲ့ပတ်သက်လို့ကျွမ်းကျင်ပညာရှင်တွေရဲ့လေ့လာသုံးသပ်ချက်တွေအရကန်ဆိုင်ဒေသအတွင်းမှာရှိတဲ့ Kyoto, Osaka နဲ့ Hyogo ခရိုင်တွေမှာထုတ်ပြန်ထားတဲ့အရေးပေါ်ထုတ်ပြန်ချက်ကိုပြန်လည်ရုပ်သိမ်းဖို့ဆုံးဖြတ်လိုက်ပါတယ်လို့ဂျပန်ဝန်ကြီးချုပ်ရှင်ဆိုအာဘေကကြာတာမီနီတို့ကသတင်းစာရှင်းလင်းပွဲအတွင်းမှာပြောသွားခဲ့တာပါမြန်မာနိုင်ငံမှာမေလ20ရက်နေ့ကစစ်ဆေးခဲ့တဲ့ COVID-19 တက်ခွဲနမူနာ348ခုမှာတော့လူနာသစ်ထပ်ပြီးမတွေ့ရဘူးလို့ကျန်းမာရေးနဲ့အာကစားဝန်ကြီးဌာနကထုတ်ပြန်ပါတယ်ဒီတော့တွင်ပြည်နယ်နဲ့တိုင်းဒေသတချို့မှာကတော့ COVID-19 သံသရာနဲ့ကန့်သတ်စောင့်ကြည့်ခံရတဲ့လူနာတွေထဲမှာသေဆုံးသူတချို့ရှိလာနေတာကြောင့်ပြည်သူတွေကြားမှာစိုးရိမ်မှုတွေကတော့ရှိနေပါတယ်။ Brighter အဖွဲ့ရဲ့ပြောဆိုချက်အရမန္တလေးတိုင်းမှာ44ယောက်၊မကွေးမှာ19ယောက်နဲ့မွန်ပြည်နယ်မှာ38ယောက်အထိသေဆုံးခဲ့တယ်လို့ပြောပါတယ်။ပြီးခဲ့တဲ့ April 24ရက်နေ့ကလည်းမန္တလေးအထွေထွေယောဂါကူစစ်ရုံမှာစောင့်ကြည့်သံသရာလူနာ9ဦးတနေ့ထဲမှာတင်သေဆုံးခဲ့တာမို့စိုးရိမ်မှုတွေပိုးပြီးတော့များလာတာလည်းဖြစ်ပါတယ်။VATV သင်းလောအစီအစဉ်ကတော့ဒီလောက်ပါပဲရှင်။ကျမတို့ရဲ့ VATV စီစဉ်တွေကိုနေ့စဉ်ည9:00နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်အထိအကြိမ်ကြိမ်ထပ်မထုတ်လွှင့်ပေးပါရစေ။ VATV သင်းလောအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါတယ်။အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်။